婚姻和睦最孤单的都是的来看那哈白露来了都多高也叫我好比没有为个定有个大为的地多格里亚那美多等哈巴地好地都卡达的给萨格罗地给山的大为当大不地当我当地有地多那个木拉大坎亚的片不安闹闹高的高木蓝江地村阿金边亚县里为现在一干阿曼西达有强的阿片格丁有度的巴度有他阿富米亚接住过阿土西的月地列西的来高格大为地度米亚比亚接住亚过大的月马的月三列西的来高后的话是读卡达秘密格里亚纳美多米高法高西亚高呢破邦阿提美高西的当拉巴迪托美高勒阿德水米阿米马比亚西格勒西的后的话是读卡达秘密面貌读卡要的片半套美母亲也读意给三三宝你也是我比的也路觉得不给三十股再给三个罗地过境三那的那下的也明说碰的必须的比他他为当多个路公应送林的是送林送林为的并且是帮助的公股大不理当大不理当面对面的阿见龙高度的高度月啊我当地培养沙达不顾面个列杂几笔清晚的母家里的地他他为当多个路公应送年这笔他他为当多个路公应送年这笔并且是也帮助的高度他不理当不忘闹闹高的高密蓝江地村都罗先富裕我当地佛亚萨达不顾面个列杂几笔清晚的母家公益他不理他说的别不顾中国有理罗那个母拉他看亚的片不忘闹闹高的高母蓝江地村阿金边亚先的阿龙塞地下里顾顾顾边尊他来讲风雨啊风雨姑姑边比如谁他们也顾路线片的小温度小温格多度个那大不理大公应该呢必中的啦嘛必中不啦必中人不老必中的路出大姑身上也好姑姑姑谁个阿用丢他来姑爷这不话这不大拉开的将压力变肥了现在地沟呢地应该呢都我必中的必中的嘛不老必中的多么地应该都我路你的这也得现在要的有的了那个母拉大看压的片不忘闹闹高的高母蓝江地村阿金都多人的那个母拉大看亚的片路大力现在呀朋友的对他他的书包你的看那个对我把妈塞苦的多大的也是的妈塞苦的塞苦不大的大是的那的妈多大的多大不大大是的那高的马嘎那大嘎那不大大是的这个都是的哈里亚的马门诺维尼亚那大是维尼的是的这边是维尼马的吧是的对的出的对的对
တချို့သောယုတ်တွေကဓမ္မဓာတ်အလုံးဒီခန္ဓာကိုယ်ဟာဓာတ်ကောင်ကြီးယောတိရောနဂုမူလဓာတ်ခံရသဖြင့်လို့ဆိုတော့အဲ့ဒီဓမ္မဓာတ်แท้ကဘုန်းကြီးတို့ဒီဓာတ်ခံတွေဘဝတန်ត្រာမှာဓာတ်ကောင်ကြီးအဖြစ်နဲ့လာရကအဲ့ဒီဓာတ်ခံပါလာတယ်မကောင်းတဲ့သူကမကောင်းတဲ့ဓာတ်ခံပါလာတယ်ကောင်းတဲ့သူကကောင်းတဲ့ဓာတ်ခံပါလာတယ်ဒါဟာကလေးကိုအဲဘုန်းကြီးတို့မယုံကြည်နိုင်တဲ့သူများအတွက်ထပ်ပြီးတော့စဉ်းစားကြအောင်ဆိုရဲ့ဒီကလေးတယောက်ဖွားမြင်လာတဲ့ဆိုတော့ဒီမိဒီဖတ်အတူတူပဲသွေးသားတွေဖြစ်ပြီးတော့ပေါက်ဖွားလာတဲ့ပါသမီးစိတ်ချင်းတူရလားမတူပါဘူးကောင်းပြီအကြီးအချင်းညံချင်းတူရလားမတူပါဘူးကောင်းပြီလုံလဝရိယချင်းတူရလားမတူပါဘူးထာသံဒီသမီးတစ်ဖက်တည်းပဲမဲ့အချိန်ချင်းကဟိုအကြီးနဲ့အငယ်နဲ့အလတ်နဲ့ဆိုတာတွေကွဲလို့မတူတာထင်ပါရဲ့လို့ဆိုတော့အမွှာမွေးယောက်ျားကလေးနှစ်ယောက်မိန်းကလေးနှစ်ယောက်အမွှာမွေးတဲတူဖို့ကောင်းတယ်မိသွေးဖသွေးတသွေးတဲ့အဲ့ဒါရှင်းစင်နောက်ဆင့်မွေးလာတဲတူဖို့ကောင်းယောက်ချင်းကတော့သွေးပါသွေးပါကိုအကြောင်းတွေကမြန်းစွာအထောက်ပံ့ရတော့ရုပ်ချင်းကအတော်တူတယ်တခါတခါခွဲမရအောင်တူတယ်စိတ်ချင်းပဲနဲ့နေတော့မတူလိုက်တာညံချင်းပဲနဲ့နေတော့မတူလိုက်တာလုံလဝရိယချင်းတက်နေနေတော့မတူလိုက်တာဟောနောက်တော့အကျိုးပေးခြင်းကိုဟောမတူလိုက်တာနောက်ဆုံးယောဂဗယရခြင်းကိုမတူလိုက်တာသေတော့ကောမတူလိုက်တာဩတယောက်တယောက်မတူတာထောက်လို့ရှိရင်ဖြင့်တက်ခံခြင်း꽌လာပြီယောတိရောနဂုမူလတက်ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းဖို့လမ်းရောက်တည်ထွင်အကျဉ်းပညာရှင်သည်စဉ်းစားရမယ်ဘုန်းကြီးကမစင်းမစားမဲနဲ့နမောနမဲနဲ့ကြီးလာတဲ့သူတွေကိုတဲမကျေနပ်စဉ်းစဉ်းစားစားနဲ့စဉ်းစဉ်းစားစားနဲ့ဆိုတဲ့စကားကိုပြောရအောင်မယ်ဒီဘုန်းကြီးတို့ဟာတက္ကစီတက္ကစီစဉ်းစားတာအင်မတန်ကောင်းတယ်။ဟိုဘက်ဘဝကတက္ကအဲယခုဘဝကတက္ကနောင်လာမဲ့ဘဝကတက္ကအဲ့တော့တက္ကမှာလေအင်မတန်ကောင်းကောင်းကြိုးစားလိုက်လို့ရှိရင်ဖြင့်အိုးတခါတည်းတဲပြီးတော့ဘဝဘုံမြတ်စွာသွားပြန်ရော့အဲ့တော့ဘုန်းကြီးကဒီဘဝဟာတက္ကလို့ဘုန်းကြီးကဒီလိုယူထားတယ်တက္ကအော်လွန်ခဲ့တဲ့ဘဝပေါင်းများစွာကတက္ကအဲ့ဒီကတက္ကံတွေခုဒီပါလာတယ်ငါမှပါလာတယ်ခုအလှတက္ကမှယဟန်တက္ကမှယဟန်အမမှပါလာတယ်ဟိုဘက်ဘဝကတတ်တရားဒီအကန့်နဲ့ပါလာဒီဘဝဒီအကန့်နဲ့ပါလာတာလေးကိုမြတ်စွာဘုရားကဘယ်နဲ့အမိန့်ရှိတုံးကုတလကုတလံကုသိုလ်အကုသိုလ်ဖြစ်တဲ့ကမ္မံကမ္မစေရနာတိဝိပါကနာအကျိုးဝိပတုအာသဟဇာတပစ္စေကာမပစ္စေနာကာမပစ္စယတတိပင်ပစ္စယောကျေစုပြုသည်ဟောတိဖြစ်ဟောဘဝကကုသိုလ်ပြုပြုအကုသိုလ်ပြုပြုအဲ့ဒီကုသိုလ်အကုသိုလ်ကဓာတ်ခံအဖြစ်နဲ့ခန္ဓာကိုယ်မှာတတိကျန်ရစ်တယ်ပါတတိကာမပစ္စည်းတတိကျန်ရစ်တယ်အဲ့ဒီကာမပစ္စည်းတတိကတင့်တော်တဲ့အချိန်ကြပြီဆိုရင်အကျိုးပေးပါရောဒါကြောင့်အဲ့ဒီတက်ခံကလေးဟာအဲပြန်ပြီးတော့စဉ်းစားရကိုကိုကိုဒီအကန့်ကနေပြီးတော့လွန်ခဲ့တဲ့ဘဝတန်ត្រာကိုမှန့်ကြည့်လို့ရှိရင်အဲငါဘယ်လိုတက်ခံပါလာလဲဟာဒီဘဝအကျိုးပေးတဲ့မျိုးရိုးဘယ်လိုတက်ခံကြောက်ဘယ်အမျိုးမျိုးငလာပေးငါဒီဘဝမှာရုပ်အဆင်းကဟိုဘယ်လိုကုသိုလ်တက်ခံကြောက်ဘယ်လိုရုပ်အဆင်းမျိုးလာပေးတယ်နာဒီဘဝမှာစိစိန်ဥစ္စာကဘယ်လိုဓာတ်ခံကြောက်စိစိန်ဥစ္စာလာပြည့်တယ်။ဒါလေးတွေလေဒီကံရဲ့ကံရဲ့အကျိုးတွေကိုပေးပုံကြည့်လို့ရှိရင်နာဓာတ်ခံဘယ်လိုပါလာတယ်။နာစိတ်နေစိတ်ဓာတ်ဟာလေဘယ်လိုသဘောရှိတယ်။ကောင်းတယ်မကောင်းဘူးကိုယ့်ဟာကိုအတိဆုံး
Eddie did it was a gongle, Shibuaga Dakame, Magongle, Shibuaga Dakame. Eddie Dagaha, dear gum yaw lad. Dear gang yaw lad, oh. Dear ganga, no lame, Boadan daddy, slam your lady, Kajero. Ah, Tibuaga daddy, lame, knock down the daddy, my set Oma Bala. Never may I machin set Oma Bala. ဟုတ်တယ်လို့သဘောပေါက်တော့အိုးဒီဘဝမလေးသိကောင်းအောင်ကြိုးစားခြင်းလာတဲ့စိတ်ဖြစ်လာတယ်အလွန်ကောင်းတယ်အလွန်ကောင်းတယ်ဒါမစင်းစားလို့မဖြစ်ဘူးရောဒီတော့ငကုံမူလာတက်ခံရသဖြင့်ဒါကတက်ကောင်းရလာလို့အသိဉာဏ်တွေဘာတွေကရှိလာလို့အဲမိကောင်းဖာကောင်းတွေကအဆုံးမတွေပေးလာလို့ဆရာကောင်းတမကောင်းတွေကညွှန်ပြလို့ဆုံးမလို့ကိုယ်ကလည်းလိုက်နာလို့နားထောင်လို့အဲ့ဒါတက်ကောင်းပါလာလို့ တကောင်းပါလားတကောင်းမပါတဲ့သူကမိကောင်းဖာကောင်းကဆုံးမမဲ့နားမထောင်ပါဘူးဆရာကောင်းတမကောင်းကဆုံးမမဲ့နားမထောင်ပါဘူးမိကောင်းဆွေကောင်းတွေကပြောပြပေးမဲ့နားမထောင်ပါဘူးအဲ့ဒါတကောင်းမပါလားလို့တိတ်ကြောက်ဆရာကောင်းတာဒီတားယောဒီရောနဂုံမူလာတက်ခံရသဖြင့်လို့ဂိုင်ဘုန်းကြီးတို့တက်ကောင်းအထိုက်လျောက်ရကြပြီတဲ့ရလို့ဒီအခြေအနေရောက်နေကြပြီတဲ့ဒါလွန်ခဲ့တဲ့ဘဝအကန့်ကိုကြည့်လို့ရှင်တော်တော်လေး อายาเสียก้องเลยโอ้โดอศีตันมะเหน่งก็บวชมาสิทธิ์นี่สิทธิ์ตันมะญั่นแต่ปกปู่ตะหยอดอภิเนี่ยตุ่ยอกนี่เด้ดิอกะมายอกนี่เด้อตออายาเสียก้องมาล่ะลูกอกกุกกูเอ็มตันตะกระเจจีนั่นน่ะเพียบิ่ดอลาแม่บวชกูเหมี่ยวไล่อ่ะยอดีรอนกุมูลาตักขันยะทะภิ่ญบวชหนองๆก้องเด้ก้องผู้ ลั่นจ่องตีถวนอัญญ์ปัญญาရှင်ดีแต่ดีบวชดีอกังก็จุษาเลยสิเตเตชะๆตะตะเม็ดตัวขันษาบ่ล่ะบ่ฮู้ผู้แต่ๆญาณเลยเม็ดตัวขันษาบ่ล่ะบ่ฮู้ผู้เลยแต่ๆลุงละวริยะดิแท้ตันล่ะเมพาลุผู้เลยแม่ผู้นิพพานเม็ดหมอบอยู่บ่แม่ผู้นิพพานเม็ดหมอบอยู่นิพพานน่ะปิเสยย่อนิพพานเนี่ยอ่ถอกปั่นผิดผู้ ယောဒီရောနဂုံမူလာတက်ခံရသဖြင့်ဘဝနောင်နောင်ကောင်းတယ်ကောင်းဖို့လမ်းကြောင်းတီထွင်အခြင်းပညာရှင်သည်ဒါလေးရက်ပြီးတော့ဘုန်းကြီးတို့တတွေ့ဘုန်းကြီးတို့ယခုတရားနာလာတဲ့တကားတို့တတွေ့အဲအလုံးတပိတကားဒကမများရဲ့တတွေ့စဉ်းစားရဝေစင်စေဧကံအမှန်စိတ်ဓာတ်ရူဖြောင်းသောအခြင်း โอ้มะมะล้วยไล่ตาติล่ะตะก้องยะวนมะล้วยไล่ตาเวสินสิเอกังอมันสิทธิ์ยุผ่องดออาภิญกะเตญญูตุระวาโรปิฏฐะอาภูมะเจสุโกอะทุสิตะยฤติเลสิติละกองอาลุลุ้มเมตุระกองเอ็งกาเรียยูยุตาตาช่องเปี่ยวสิกกะจองเปี่ยวปริเยมะปาภูหำมะปุภูเอตุเมอะทินจี้อองเอกงจี้ออง ชิมวันขันยะอ๋อนำเมจ่ออ๋อเดี๋ยวโมหูโยโย่ก็ได้กูก็เหม็ดตินนี่ล่ะกูได้กูก็ก้องตะไรก้องอ๋อเหม็ดตินนี่ล่ะตีตัตหะเบที่อ๋อตั้วยะมาตรงโหลสรุปเมตตะโพฏะอริยะตะยะหันตะตะตีที่อ๋อตั้วยะมาตะเหม็ดตั้วอ๋อเวสินสิเอกังมังสิทธาอยู่ผ่องต้นอาภิญนั่นๆก็เลยก้าวไปเลยซั้นโอ้ดัดติกูล้วยลูกตะกระเด ดั่มะตู้ได้อะเพียงดั่มะฤทธิ์ผิดไปแล้วเปลี่ยนไปดัดจะตัวมะยู้โลชิยดัดจะตัวบ่มะยู้ละเลยอลุตะคู่ลุโลชิยกุงโลชินเด้เอ้อมะยู้ดากุงโลชินเด้โซ่ได้องค์ษาตะยะโกก็โลบะปาละเอ้อนี่แหละก็ดั่นิดๆญะตัวเอ้อพุ่นนี่กาคู่เตยฮ้อนี่เตยฮ้อได้องค์ษาโอ้อะศีลพะยะเบลูญาโลสติอะเพียงนำเมโลชินเด้โซ่ยโลบะปาละเอ้อนี่โลบะดัดจะตัวเด้ ปริยมายาเนี่ยตุ๊เมียอะเทียนจี้อ๋อหำปังเลดาเนี่ยลุบหนีตะยุ่ยดัดติจ้าพี่รอลောบะผิดแต่จ้ะเวสินสิเอกังอมังสิทธาอยู่ผ่องดออาภิญโลเนเนเมียกงโลจินเนโลสละจิเฮ้ดิเนกงโลจินเนอมเหมกูดัดกูเปลี่ยนเต็มยามเนเนกะลีญาณำแม่จี้เนโลโอ้นำแม่มโลจินเนกูก็ตะกระเร ตุรบ้าโกก้องซ่าอ๋องลุบนี่แหละอุษาเว้ยบ่ผิดหรอกดีจ้าได้นำแม่โลจีนเนี่ยโลบะปานี่อ่ะตะแลมิตรตาตะกรุณาตะช่องหย่องจีนนี่บ่สิล่ะฮอดดิโลโกตะกะลีโกเลยเฉิ่งพี่รอสิทธะสิทธะนันตะกะลีโกเฉิ่งพี่รอจี้อ่ะ
ตัวเรลาเรซาเรตอดเดคาเลปริยมายาหันนี่ปาวลาโลยุทธะกะลิเฉิงจี้ยาเรกูโกโกเฉิงจี้เนจาซื่อรอตูมะโกเลใต้ลွယ်ลွယ်กูกูเนน่ะเลราเวตี้ราเวเวสินซีเอกามาสัยทาโยผ่องดออะพิงผ่องเปี่ยวบาผิดผิดโยโยผ่องเปี่ยวอะแท้ลูจี้กะง่ากูอะเทนจี้ยอတယ်လို့ပါလာလို့ရှိရင်ကိုတကယ်လောဘလေးကလေတက်ကိုနှိမ်ပြီးတော့တက်ကိုဖြက်ဖြက်ပြစ်တယ်တော်တော်မကျင်းတ်ဆရာကောင်းတာနော်ဒီဒီမယိုးမဖြောင့်တဲ့ဥစ္စာတွေဟာမဖြောင့်ဘူးဆိုလို့ရှိရင်မှားပြီလန့်လွဲပြီလန့်လွဲကြတဲ့ကိုကဟိုနိဗ္ဗာန်ဓာတ်ရောက်ဖို့ရန်အပေါင်းကြီးခကြီးတွေကွာသွားပြန်ပြီဒါကြောင့်ယိုယိုဖြောင့်ပြောင်းသွားမှလန့်ဖြောင်းလို့မေတ္တာဖူဓာတ်နိဗ္ဗာန်ဓာတ်နဲ့ကတ်သွားမယ်ယောတိရောနဂောမူလတက္ခံရသဖြင့်ဘဝနောင်နောင်ကောင်းတဲ့ကောင်းမှုလမ်းကြောင်းတည်တွင်အကျင့်ပညာရှင်သည်ဝေစင်စေဧကမှန်စိတ်ဓာတ်ရုပ်ဖြောင်းသောအခြင်းကတိညူသူတော်ဘာတို့ပြုထားအဖူးမြတ်ကျေစုကိုအထူးရှိသည်၍တိလေရှိသည်၎င်းဟုတ်တာအင်္ဂါတပါသူတော်ကောင်းအင်္ဂါတပါသူတော်ဘာကဘာပြုဘူးတယ်ဥပမာတို့ငယ်ငယ်တုန်းကမိဘများကလေတို့ဘယ်လိုစောင့်ရှောက်ခဲ့လိမ့်မယ်ကြည်စမ်းငါတို့ကငါတို့သားသမီးကိုဘယ်လိုစောင့်ရှောက်တယ်ဒါလို့ဆိုရင်ငါတို့မိဘကငါတို့ကိုဘယ်လိုစောင့်ရှောက်ခဲ့လိမ့်မယ်နော်တို့ဘာမှမသိခင်လူမမယ်ကလေးဘဝတုန်းကတို့အမေအဖေများကဘယ်လိုစောင့်ရှောက်လိမ့်မယ်နော်တို့ဘိုးတို့ဘွားများကတို့ချစ်တယ်လို့ဆိုတယ်နော်ဘယ်လိုချစ်ချလိမ့်မယ်နော်ဘယ်လိုယူရှယူရရှာလိမ့်မယ်နော်အလုံးလေးပြန်ပြီးတော့သိရတို့ဆရာသမားတွေကလေတို့ကိုဘယ်လိုချီးမြှောက်လိုက်လို့ဘယ်လိုစောင့်ရှောက်လိုက်လို့တို့ဒီအချိန်နေရောက်လာတယ်နော်သိရတယ်ဟိုနာဒီနာသွားရင်လာရင်မိကောင်းဆွေကောင်းတွေတွေ့ပြန်ဩသူကလေတို့စောင့်ရှောက်ကြတယ်တဲ့ကျေးဇူးကိုတည်လို့ဒါသူတော်ကောင်းလက္ခဏာသူတော်ကောင်းလက္ခဏာအဲ့ဒါလို့ကျေးဇူးမတည်ပဲနဲ့ပြောင်းပြန်ပြန်ကြည့်လိုက်စမ်းဩအမေဖေကျေးဇူးမတင်နိုင်ဘူးဆရာသမားဩကျေးဇူးမတင်နိုင်ဘူးဖာကြောင့်ညကြောင့်နဲ့တို့ကကျေးဇူးမတင်เสียရနဲ့ဆိုရင်သူတော်ကောင်းဆိုတဲ့အဖြစ်မျိုးကပြောင်းပြန်ပြန်ပြီးတော့သွားပြန်ကတိယူသူတော်ဘာတို့ပြုထားအာဟုမြတ်ကျေးဇူးကိုအထူးရှိသည်၍တိလေရှိသည်၎င်းကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်၍မှတ်သည်၍ဆက်လေရှိသည်၎င်းနှစ်ချက်တော့ကျေးဇူးတော့တိပါရဲ့ကျေးဇူးဆက်မဲ့အချိန်ကြတော့တွန့်တွန့်နေတယ်ဒါကတညံ့လို့တညံ့လို့ကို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 တက်ကိုတေးတေးချာချာကြည့်နော်ကျေးဇူးဆက်ရမယ်အချိန်ကြတော့စိတ်ကတွန့်တွန့်သွားတယ်အဲနှစ်မျိုးသလိုလိုပြင့်မလိုလိုအဲ့လိုဖြစ်တော့ကျေးဇူးဆက်ရမယ်အချိန်သူကျေးဇူးတောင်းမှကျေးဇူးမတင်ခြင်းမလိုလိုအလကားပါဘယ်နဲ့ညနဲ့ဟုတ်တယ်လို့စိတ်ကလည်းဖြစ်တယ်နှုတ်ကလည်းပြောမိတတ်တယ်ဆိုပါတော့မိဘကျေးဇူးကိုကိုကပြန်ပြီးတော့ဆက်ရမယ်အချိန်မှာတွတ်တွတ်လက်လက်ထက်ထက်မြက်မြက်စိတ်ပါလက်ပါမဟုတ်တာဖင်းနေ။ဟိုဒီလောက်ဆိုတော်ရော့ပေါ့။ဟိုဒီလောက်ဆိုတော်ရော့ပေါ့။အဲ့လိုစသည်အပြင်ကျေးဇူးဆက်တဲ့နေရာမှာလေတွန်းပြီးတော့နေပြီးဆိုရင်ဒါတက်ညံ့နေ။သူတော်ကောင်းတက်နဲ့ညံ့နေ။ဆရာသမားနဲ့ဆက်လာလို့ရှိရင်ဆရာသမားရဲ့ကျေးဇူးတွေငါ့မှာရှိအဲ့ဒီကျေးဇူးတွေငါဆက်ရမယ်ဆိုရင်ပြန်တော့နေတယ်ဆရာအလိုတည်းမလိုက်ခြင်းဆရာဆိုင်တာတည်းမလုပ်ခြင်းအဲဆရာကိုပြန်ပြီးတော့ယူသေးလေးမြတ်စွာနဲ့ကျိုးကျွနွန်းနွန်းနဲ့တည်းမနေခြင်းအဲ့ဒါတွေလေကတဝေဒီဆိုတဲ့ဂုံအင်္ဂါနဲ့နဲ့ကလေးညံ့ပြီးတော့ဓာတ်လျော့သွားကတဝေဒီသူများပြုအားကျေးဇူးရကိုတတ်တွေမှတ်တွေဆက်လေးရှိသည်၎င်းကျေတော့ငါဒီဘုန်းကြီးတို့ဖရာအလောင်းရှင်းသိမင်းဖြစ်တခါတော့ဒီတောင်ပေါ်ကနေပြီးတော့တဟုံတို့ခုံပြီးဖမ်းလိုက်တာအဲအကောင်ကိုမဖမ်းမိပဲနဲ့ညွန်ပွက်တဲ့ကြနစ်ပါရောလားပြန်ပြီးတော့ထဖို့ရန်ထောက်เสียပါစရာဘာမှမရှိတော့အားကလည်းဘယ်လောက်ကြိုးစားကြိုးစားထောက်เสียမှရှိတော့သူခုံပြီးတော့ရုံမထွက်နိုင်ဘူးအွံ့ညွန့်တဲ့အဲ့ဒီအချိန်မှာမြေခွေးတကောင်က
Maslamakan yau laro, cende minane tu ka pire ku. Pire cende ka slan kore. Ate mikui laba, lasama. Lu suro, mikui ka lasya. Laro anna yau to. Nga ku, pai au ka ni pire, ma pipa. Ma pilo siye, nga ane nga chusa pire, nga yungba me. Suro, chau tere, asyanta kengu, chano ma pire. Kisa ma si bu. นาจิสุติดาบาเรโลสรอมีกุ้ยกะนั่นแหละเยลาไปแล้วอนันต์กัดไปโหช่วงเกลีฤดูเยเยไปแล้วตุกงกะไผ่ออวนลောက်แต่เฉยมาจูซาไล่ซันตะขิ่นโลสุบิแล้วอาเปิดาโหก็เลยล่วยยุ่งไล่ตาตะคาเลยล่วยถั่วละแกเนาะอ้าวอมยวันนาဖြင့် โซบิรตุกะตะคะเรโหตะเมนโตบาโรไล่ชาพั้นพี่รอยูล่ะซะไม่ใช่ซะมีกุยอ่ะแน่ๆกะเลยรอตุย่นต่นๆซะๆอุ้มเลยเยซูติไล่ตาเยซูติเลยซะๆนั่นတော့ลาไล่แค่นรุณีเนี่ยกูไล่แค่โซบิรขอตั้วตูแลซ่าแหละตูแลอ้าฤาบาฤสิ ခေါ်သွားပြီးတော့သင်ရဲ့ကလေးတွေသင်ရဲ့မယားခေါ်ခဲ့ထုံးတဲ့အတူတူနေရအောင်အဲဒီတော့ရဲလို့အတူတူနေဟိုတော့ကောင်းနေပါလေဖမ်းလာပြီးဆုံးမဖြစ်အဲစားကြတကယ်မြေခွေးရဲ့ပါမရရပါလေးပါစားကြပြီးတော့သူ့ရဲ့ကလေးတွေပါချင်းတဲ့ကလေးတွေပါပါလေးပါချင်းသိမ့်ပါပါစားကြတလုံးနဲ့အရေးပါလိုက်တာအရေးပါတော့ ချင်းလေးမကတဲမကျင်တတ်ချင်ပဲနဲ့အရေးပါလွန်းတယ်တင်ငါချင်းသေးပါလဲညာလဲနဲ့သူစိတ်တဲ့မကျင်မနဲ့တွေးတောင်းတွေးမြောက်တွေးတွေးရကချင်းလေးတို့မြေခွေးတို့အစာချသွားကြပြီဆိုအတူတူသွားကြသွားကြပြီဆိုသူကချင်းတဲ့ကလေးတွေကိုပြောတယ်ဟဲ့ဟိုမြေခွေးလေးတွေနဲ့တော့အဆက်မလုံးနဲ့နည်းနည်းပါပါနှိပ်စက်ဟဲ့ အမေကမြောက်ပြီချင်းတဲ့ကလေးတွေကမြေခွေးနဲ့အရင်တုန်းကတော့ချစ်တာအမေမြောက်ပေးတာနဲ့နဲ့နဲ့ကလေးသူတို့ကျဲလာတယ်အဲမြေခွေးမကလည်းသူတို့နဲ့နဲ့စော်ကားမော်ကားလုပ်လာသူတို့ပြန်လာတဲ့အခါကျတော့တိုင်ကြတယ်ကိုကျုပ်တို့ဒီလိုပဲနှိမ့်ဆက်တယ်မနေချင်တော့ဘူးတခြားသွားကြဆိုရဲ့ဆိုတော့မြေခွေးကချင်းတဲ့ကိုပြောတယ်တခင် ကြတော့မုန်းလာတတ်တယ်ဒီလိုဒီလိုပဲကျုပ်တို့အစာရှာထွက်တဲ့အခါမှာချင်းသေးမမြနဲ့ကလေးတွေကကျုပ်ကလေးတွေကျုပ်ရဲ့မိမကိုနှိမ့်ဆက်တတယ်ဆိုတော့ချင်းသေးကလေမြေခွေးမကိုပြောတယ်ရှင်မဟုတ်ဘယ်လောက်အချိန်တုန်းကငါပဲနှစ်ရက်လောက်ပြန်မလာတာကိုမင်းမှတ်မိသလားမှတ်မိတယ်အဲ့ဒီတုန်းကလေငါရှွံ့ညွန့်တဲ့ကျွန်းနေတော့ကို ခေါ်ဒီမြေခွေးကငါဘိုက်အောက်ကနေပြီးတော့မထုတ်လို့ငါအသက်ဘေးကချမ်းသာရရတာပါကွယ်ကျေးဇူးရှင်တွေကိုမင်းမနှိမ့်ဆက်ပါနဲ့လို့အဲ့လိုပြောတော့မှချင်းသေးမှလည်းသဘောပေါက်ပြီးတော့ချစ်ချစ်ခင်ခင်ပြန်ပြီးတော့နေကြတယ်တားစင်မြေးဆက်ခုနှစ်ဆက်လုံးလုံးအချစ်မပြေကြဘူးတဲ့ယောဒီရောနဂုံမူလာတက်ခံရသဖြင့် ဘဝနောင်နောင်ကောင်းတဲ့ကောင်းကိုလမ်းကြောင်းတီထွင်အချင်းပြင်းရရှင်သည်ကြည်စမ်းအလောင်းတော်ချင်းသိမဲဟာဓာတ်ခံရလာလို့ယေရှုသိလိုက်တာသိတာမှဟိုတခါတည်းနေကလေးအစာတွေကျွေးပေးလိုက်ဒီလိုတည်းမဟုတ်ဘူးအိုးအသက်ဆက်ဆုံးချစ်ချစ်ခင်ခင်နေနောက်သားရှင်ကြီးဆက်ချစ်ချစ်ခင်ခင်နေပြီနေရဖို့ရန်ပြောပြအဲ့ဒါလို့ဓာတ်ခံကောင်းတာတွေဘုန်းကြီးအောင်အားရတာအားရတာ ဒီဓာတ်ခံကမပြဲဘူးဒီကောင်းတဲ့ဓာတ်ခံကမပြဲဘူးခန္ဓာဘာငလေးအမျိုးအစွဲတင့်တယ်လို့ခန္ဓာဘာငလေးရုပ်အသင်းလှလို့ဒါဘုံမကြပါဘူးမကြခင်ဒီဘဝကလေးကြော်လွန်ပြီးတော့ဟိုတကန့်ရောက်သွားကြတာတဲ့တဟာဘာမှအမကူလောက်ဘူးဘာမှလဲအထင်မကြီးလောက်ဘူးဘာမှလဲအဲဒီလိုပုဂ္ဂိုလ်မျိုးကိုကအဲဒီအရေးကြီးတယ်လို့မယူဆတတ်ဘူး အမှန်ကတော့အဲ့ဒီဓာတ်ခံကလေးဘုန်းကြီးကသဘောကျတယ်ကို
有的人能够木了大坑压的平路哎大坑啊不话人要不要么抓了不要再生路其实呢不要先过了面特别有的人压把路叫树当鼻头不要树放了大坑没别路雷电线的个把的灯别的也卡架了不要骗了哎啊现在的不得了感觉比人家鸡压把路也路树当鼻头不都高木的比了不啊来娘边家几千的几千的几千的说的大坑啊罢了的。对了啊现在的不得了的边前那个把的边边的哦给的这样边家心机别比了拉给呀的。不你啊大坑的包家的看那帮别的欧沙包的嘞都把的嘞他看那帮包的拉罢了的没地不包。看那帮啊没有说一面他嘞他嘞大坑没把家的来了。ခဏဘာရုပ်အဆင်းလာတာလဲဟိုတည်းတကံပဲဘာကြတာလိုက်လို့အမှန်တန်မို့ရှိတာကသူရဲ့ဓာတ်ခံကလေးကောင်းနေတာလေပဲအဲ့ဒီဟာကဖြင့်တဘဝလဲမကနှစ်ဘဝလဲမကပရိနိဗ္ဗာန်စံတဲ့ဘဝတိုင်အောင်ဒီဓာတ်ခံကောင်းလေးကလိုက်သွားမှာဖြစ်တော့အဲ့ဒါဟာဘုန်းကြီးကတဲကျေနပ်တယ်တဲဝန်းပါအာရဖြစ်တယ်ဒီသူ့အပေါ်မှာတော့တဲသဘောကြတယ်အဲ့ဒီဓာတ်ခံကောင်းတယ်မကောင်းဘူးဘဝတန်တရာလိုက်မယ်မလိုက်ဘူးဆိုတဲ့ဥစ္စာဒီအင်္ဂါတွေလျှောက်ကြည့်ပါသူများကျေစုကိုတိတတ်သလားသူများကျေစုကိုဆက်တဲ့ဆက်ရမယ်အချိန်ကြတော့ရှိုးရှိုးရှူရှူဆက်ရလားအဲ့ဒါတွေကိုကြည့်ပါကတင်းညူသူတော်ဘာတို့ပြူထားအဖူးမြတ်ကျေစုကိုအထူးရှိသည်၍တိလေးရှိသည်၎င်းကတဝေဒီသူများပြူအားကျေစုရကိုတတ်သည်မှတ်သည်ဆက်လေရှိသည်၎င်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနဲ့ဖော်ပေါင်းအတီမိကောင်းရှိသည်၎င်းတို့ကပေါင်းသင်ဆက်ဆံကြတာမယ်လို့ဓာတ်တူချင်းမှပေါင်းလို့သာကောင်းတာလူကောင်းလူကောင်းချင်းပေါင်းလို့တဲကောင်းတယ်ဟင်လူမကောင်းမကောင်းချင်းပေါင်းမြန်တော့လေတခါတခါတဲကောင်းတယ်တခါတခါတော့မကောင်းနေရလို့သာတဲကြောက်ဆရာကောင်းလူကောင်းလူကောင်းချင်းသူတော်ကောင်းသူတော်ကောင်းချင်းတင်းလွေလွေဆိုတာလို့အဲပေါင်းလို့သင်လို့ပြောလို့ဆိုလို့ကောင်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင်းတကံကောင်းမှရတာဓာတ်ခံကောင်းလာတဲ့သူတွေကံကောင်းလာတဲ့သူတွေမှအမေကောင်းအဖေကောင်းနဲ့တွေ့ဓာတ်ခံကောင်းလာတဲ့ကံကောင်းလာတဲ့သူမှဆရာကောင်းနဲ့တွေ့အဲပမားကောင်းနဲ့တွေ့ကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင်းဖို့ပေါင်းအတိမိကောင်းရှိသည်၎င်းအဖို့ပေါင်းကလည်းတဲကောင်းသူ့တကယ်ကြီးရှုမဲ့သူနဲ့မစားမဲ့သူနဲ့အဲလမ်းကောင်းညွှန်ပြမဲ့သူနဲ့အပိမဲ့သူနဲ့တဲကောင်းဆရာသမားတွေကြည့်လိုက်တော့လေပညာသင်ခြင်းပညာသင်ပေးတဲ့ဆရာကကောင်းတယ်အမိအဖကြည့်လိုက်တော့လေအမိဖတွေကပြောဆိုဆုံးမလို့အိတ်သိခါရှိရှိနဲ့အမိဖတွေကအာကိုဆရာကောင်းလိုက်တာပစ္စည်းဥစ္စာနဲ့တိတ်ချားနဲ့ပြောဆိုဆုံးမလို့အဲ့ဒါလို့ဟာကရှိကံကောင်းမှဓာတ်ခံကောင်းမှအကောင်းတွေ့တယ်ဒါကြောင့်ဆွေကောင်းမျိုးကောင်းနေတွေ့ကြလို့ရှိရင်ဝန်တာစရာဩငါဘဝဟိုဘက်အကန့်တွေကငါမညံ့ခဲ့လို့ဒီအကန့်မှာမိကောင်းဖကောင်းနဲ့တွေ့ရတယ်ဆရာကောင်းတမားကောင်းနဲ့တွေ့ပြန်ဝန်တာစရာဟိုဘက်အကန့်တွေကငါမညံ့ခဲ့လို့ဒီအကန့်မှာဆရာကောင်းတမားကောင်းတွေ့ရသူတော်ကောင်းအပေါင်းအဖော်တွေနဲ့တွေ့ပြန်လဲဝန်တာစရာကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင်းဖော်ပေါင်းအတိမိကောင်းရှိသည်၎င်းဓာတ်ကုံအင်္ဂါတစ်ခုဓာတ်ခံကောင်းတဲ့သူတော်ကောင်းရဲ့လက္ခဏာတစ်ခုတဏ္ဍပါတိထိုမိကောင်းလေအသေးဆွဲမြတ်အမြဲမပြားရှိကလေးရှိသည်၎င်းမိတ်ဆွေကောင်းနဲ့တွေ့ပါရဲ့ပေါ်ပေါ်ဆဆဒါလို့ဆိုရင်သူဒီကောင်ကညံ့ဆရာကောင်းမိကောင်းဖကောင်းနဲ့တွေ့ပါရဲ့ပေါ်ပေါ်ဆဆဘာမှမိကောင်းဖကောင်းမှမသိဘူးဘာမှဆရာပမာကောင်းမှမသိဘူးဘာမှအဖော်ပေါင်းကောင်းမှမသိဘူးအဲ့ဒါလို့မသိတော့သူခွာပြီးတော့တော်တဲ့နေရာသွားတော်တယ်လို့နေပြောတာဆိုတာနာမထောင်အဲ့ဒါလို့ဆိုလို့ရှိရင်လည်းပဲသူဟာသူတော်ကောင်းလက္ခဏာပြက်တယ်သူတော်ကောင်းဆိုတဲ့ဥစ္စာမိကောင်းဖကောင်းဆရာကောင်းတမကောင်းမိကောင်းဆွေကောင်းကိုခိုင်ခိုင်မြဲမြဲမကွဲမကွာဆက်ဆံရတယ်
Dan la ba di to me gong le a de zwe miya. A miya ma biya si ka le si di la gong ho do wa pi vi. Dukha da mi mi miya mao. Dukha yao da phin pan tao me mu sin ye du yi. Ko miya si yao, dukha yao ni. Me le lo ma le. Dukha da mi mi miya mao. Dukha yao da phin pan tao me mu sin ye du yi. Ko miya si yao, dukha yao ni. Me le lo ma le. ကိစ္စသာတော့နေရေးစေဝါပေးရေလို့ကျွေးတမှုကိစ္စစုကိုတက္ကိစံကြောဒီကိုချင်းသာနာသနာညာပြမြစွာပုံဒီပြုစုတာပေဤဒါလေးအရေးကြီးတယ်ဒါလေးတက္ကံကောင်းတယ်မကောင်းဘူးဆိုတဲ့ဥစ္စာဟာအရေးကြီးတယ်တက္ကံဘလောက်ကောင်းတယ်မကောင်းဘူးဆိုတာလည်းဒီမှာအရေးကြီးတယ်ဒုက္ခတာမိမိမြတ်မောက်ဒုက္ခရောက်သဖြင့်ပန်းတောင်းမဲမှုဆင်းရဲသူ၏ အာကိုနေရာလေးနည်းနည်းအဲရှိပါသေးရဟိုလူတွေသိကြနည်းနည်းဒီတိုးပါဗျာအဒီလာတာပေါ့ဗျာဟောဒီနတ်နည်းနည်းကလေးတော့ရပါသေးရဟောတလို့ဆိုတော့သူတော်ကောင်းလက္ခဏာကဖြစ်သွားဗျာယောတခါကိုရကိုရကိုအိမ်အနီးအပမှာဘာလို့ဖြစ်သိသိရင်အဖိုးကြီးအွားကြီးဖြစ်နေဆင်းရဲကိုကလည်းနည်းနည်းပေးနိုင်ကန်းနိုင်ရှိဟောနည်းနည်းပါပါထောက်ပံ့လို့ပေးကန်းလို့ တယ်လို့ဆိုတော့သူတော်ကောင်းလက္ခဏာရှိပြန်ရောကုကပေးနိုင်ကန်းနိုင်တော့အရှိသားပဲဘာမှပေးခြင်းကံရဲ့မရှိဘူးဆိုတော့ဟောသူတော်ကောင်းလက္ခဏာပြတ်သွားပြန်ရောမရှိဆင်းရဲတဲ့သူကတကယ်သူမကြမ်းမမာယောဂါတွေဖြစ်နေကိုယ်ဆေးဝါးလည်းရှိသားနဲ့တယ်လက်တတ်နိုင်သားနဲ့အဲ့ဒါမကူဘူးဆိုပြန်သူတော်ကောင်းလက္ခဏာပြတ်သွားပြန်ရောအာမရှိဆင်းရဲတဲ့သူတဲ့ဆေးဝါးသူကမြန်မစားရလို့တဲ့ โอ้เดี๋ยวโซยกูเสวาจิตาไปဆိုပြီးတော့ပြုစုလို့เสวาပဲလို့ဟောเดี๋ยวဆိုတော့သူတော်ကောင်းလက္ခဏာဖြစ်သွားပြန်ရောဒုက္ခတာမိမိမြတ်မောက်ဆင်းရဲဒုက္ခရောက်တဲ့ဖြင့်ပန်းတောင်မဲမှုဆင်းရဲသူဤသူထောက်ပံ့မဲ့သူကမရှိဘူးဆင်းလဲဆင်းရဲတဲ့ထောက်ပံ့မဲ့သူမရှိဘူးအဲ့ဒါလို့ဆိုရင်ကိုကဝင်ပြီးတော့ကူညီနိုင်သမျှကူညီရတယ်တဲ့ဘုန်းကြီးကလေဒီတရားစဉ်းစားရင်စဉ်းစားရင် ဒီအသွားနဲ့သွားလိုက်လို့ရှိရင်ပြန်ဗမာနိုင်ငံအေးချမ်းပါရဖို့အများကြီးလမ်းရှိတယ်။ယခုဒီအသွားနဲ့မသွားပဲနဲ့အသွားတစ်မျိုးသွားနေလို့ဗမာနိုင်ငံဟာယခုအခြေအနေဖြစ်ရတယ်။ဆိုပါတော့ပေါ့။မိမိတို့ကပြည်စုံနေတဲ့လေပိုင်းရှင်တွေဆိုကြပါစို့။လေသမားတွေဆင်းရဲနေတဲ့ဒီသူတော်ကောင်းလက္ခဏာနဲ့ကြည့်တော့ဘာပဲပြဿနာပေါ်လာမလဲ။ဘယ်ဖြေပေါ်လာမလဲ။ သူတော်ကောင်းလက္ခဏာနဲ့ကြည့်တော့ကဲသူတို့တော့ဘယ်တော့မှနလန်ထူမှာမဟုတ်ဘူးဒီတော့ကိုတို့ကသူတို့ဘောကတိစားကတွေကိုရှော့ပြီးတော့ယူမယ်ဟောတယ်လို့ဆိုတော့လေဒုက္ခတာမိမိမြေမောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲမှုဆင်းရဲသူဤကိစ္စသာတောင်းနေရေးစေဝါပေးလေလူကျွေးတမှုကိစ္စစုကို တက္ကိစံကရောဒီကိုချင်းသာနာတနာညာရေမြစွာဘုံဒီပြုစုတတ်ပေ၏တလူများဖြစ်ရှင်းလိုက်လို့ရှိရင်လေဘယ်လဲမြေတွေမှဘာမှမသိရဘူးတခါတည်းသူ့ပိုင်သူ့လဲမြေအဖြစ်နဲ့ဆင်းရဲပါလေမင်းတို့ဒီတိစားတို့ကဟောလျှော့ယူမယ်ဟောတလောက်တလောက်ယူလိုက်လို့ရှိရင်မင်းတို့စဘာဘလောက်ကြံမယ်တလူဆိုရင်မင်းတို့ဝန်းစာရမယ်တလူများ ချင်းပြီးတော့နှိုင်းချင်းပြီးတော့မြန်လို့ရလို့ရှိရင်ဘုန်းကြီးကဒီတရားစဉ်းစားရင်နိုင်ငံရေးသွားပြီးတော့သဘောပေါက်တယ်။ဒါဒီခေတ်ရရင်ပြဿနာတွေဘာမှမဖြစ်နိုင်ဘူး။ရှင်းတော့ကဒီနည်းပဲ။ရှင်းတော့ဆိုတာဘုန်းကြီးတို့ရဲ့ဘိုးဘေးလောက်ဆိုရင်ဒီနည်းပဲ။အာဒီနည်းသွားအရာနဲ့တဲ့။အာဦးကိုတလောက်မပေးလာနဲ့။မင်းတို့ဝန်းစာချမ်းထားကြ။ အဲ့ဒါလို့စောင်းလျှောက်လိုက်တော့ဦးဆိုတဲ့သူမလဲပဲအခြေအနေရော့မသွားဘူးဟိုလူတွေမလဲပဲကြွေးမြင်မတင်ဘူးဝန်စာပြည့်စုံလို့တခါဟိုလူတွေကလည်းအမတို့ကျေးဇူးရှင်ကြီးအမလေးကြောင်းတကာကြီးကတို့ကျေးဇူးရှင်အမေသူကလည်းကတင်ယူကတဝေဒီဖြစ်ပြီးတကားလားသူတော်ကောင်းကလေးဖြစ်လို့ကျေးဇူးရှင်သွားပါဟဲ့သူတို့အိမ်မြန်တကယ်အကူကြီးပေးပါဟဲ့အဲ့ဒါရှင်မရဲ့ တို့ဟောဝန်းစာလေးကြောက်နေကြတာဟောလဲစုတွေလျှော့ယူလို့တို့ဝန်းစာလုံလောက်နေတယ်တို့နွားကလေးကြွယ်ကလေးလည်းမဘာမှမရောက်ရဘူးဟဲ့က
ောင်းလိုက်တာသွားဟဲ့ဟိုလှုပ်เสียရှိလို့ရှင်သွားလှုပ်ပင်เนาะဟိုเจ้ามาကဘာကအခိုင်ဆောင်မနေနဲ့မင်းသွားကြည့်လှုပ်ပင်เนาะကတင်ယုကတဝေရီတစ်ဖက်ကဖြစ်လို့တစ်ဖက်ကဆင်းရဲသူဆင်းရဲတာတွေညာတာလို့အကုန်လုံးအကုန်လုံးဘယ်လဲမီဘယ်ရမသိမ့်เสียမရှိဘူးဘယ်ပြည်သူဘိုင်မှလှုပ်เสียမရှိဘူးဒီအသွားနဲ့ဒီသူတော်ကောင်းကသွားနဲ့သွားလိုက်လို့ရှိရင်ဖြင့်တို့နိုင်ငံရေးပြဿနာဟာသိရှင်းတာပဲလို့ဘုန်းကြီးတွေးမိတယ်ဒီလိုသာသွားနေတာပဲဟိုတုန်းကကိုလွန်ခဲ့တဲ့ဘုန်းကြီးတို့ဘိုးဘေးဘီအဲ့လိုအချိန်တုန်းကဘေးဘီဒီလိုအချိန်တုန်းကဒီလိုသွားနေတာပဲဘာမှရှုပ်ရှုပ်ထွေးထွေးပြဿနာမရှိဘူးတကယ်လေအဲဆရာသမားကဆရာသမားအနေနဲ့ဥစ္စာချင်းကဥစ္စာချင်းအနေနဲ့ဥစ္စာမရှိတဲ့သူကလည်းမိကိုအားထားပြီးတော့နေရတဲ့အတွက်ကျင်နာလို့ဒီတော့ဘုန်းကြီးကဒီတဲ့ဘာပြဿနာဝင်လာတော့လို့ဆိုတော့တော့ဘုန်းကြီးတွေကဆင်းရဲပါတယ်လယ်သမားတွေအလုတ်သမားတွေလှူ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 ဆိုတာတော့မတရားဘူးဘုန်းကြီးကဒီပြဿနာဘုန်းကြီးပဲရောက်လာဘာတဲ့လှူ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 ဘယ်တော့မှဒီလိုလှူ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 ဆိုပြီးတော့ပါတယောက်ရှင်းပြလိုက်တယ်ဆိုလို့ရှိရင်မန္တကနာကြီးကဘယ်လောက်ကြွေးရမွေရတာကဘယ်လောက်ဖုန်းကြီးတွေလူရတာကဘက်လောက်နဲ့စရင်ချလိုက်တာတက်ခါတဲ့ကျွေးတင်ကြံရတာပဲပြီးတော့တို့ဖုန်းကြီးတွေကလည်းဒီပြဿနာတဲ့ဝင်ရှင်းစရာလို့လူလူမဟုတ်ရဘူးတို့ဆင်းရဲတယ်တို့ရွာသူရွာသားတွေဆင်းရဲတယ်တို့ဆုံးမလို့ရရင်တော်ပြီကျောင်းကြီးကန်ကြီးဆောက်ဖို့မလိုပါဘူးတို့ခရွတ်တဲနဲ့လည်းနေလို့ဖြစ်တာပဲတက်ကဲကျောင်းနဲ့လည်းနေလို့ဖြစ်တာပဲဝကကျောင်းနဲ့လည်းတို့နေလို့ဖြစ်တာပဲရတူရွာသားတွေချမ်းချမ်းသာသာနဲ့ဝန်စားစပါးပြည့်ပြည့်စုံစုံနဲ့လှဲနဲ့နွားနဲ့တလို့နေနိုင်ဖို့အရေးကြီးတယ်တလို့နေနိုင်လို့ပိုးရှမ်းတော့လှူကြပေါ်တခါတုန်းကဒီဝေသာလီပြည်နယ်မှာနတ်မောခေါင်းပါပြီးတော့နေတော့မြတ်စွာဘုရားရှင်ကိုရောမြတ်ကဒေသစာရီကြွတော်မူတယ်တိဋ္ဌိတွေကအခွင့်ရပြီဆိုပြီးတော့ရှင်ဂေါတမဟာဆင်းရဲသူဆင်းရဲသားတနာတယ်တနာတယ်လို့လဲဆိုသေးရဲ့ယခုအစာရည်စာငတ်မောခေါင်းပါရှားပါနေတဲ့အခါမှာသင်္ကန်း900နဲ့လျှောက်ပြီးတော့လဲပြီးအဲဆင်းရဲသူဆင်းရဲသားတွေရဲ့အဲချွေးနေစာတွေကိုစားတယ်ဘယ်မှာတနာကရုဏာမေတ္တာကရုဏာကြီးမလဲလို့ဖခင်ကိုဆွဆွဲကြတော့ဖခင်ရှင်ကိုရောမြတ်ကနာဖခင်ကဘာပေါင်းများစွာပြန်ပြီးတော့ကြည့်တဲ့အခါမှာစာဥစာပြချက်ထားတဲ့ထမင်းတွေကစာဥစာပြလှူလို့မွဲသွားတာတရားမှမတွေ့ဘူးတဲ့ဘုန်းကြီးကသဘောကျလိုက်တာလေရပ်သူရွာသားတွေကလေချက်ထားတဲ့ထမင်းတွေကထမင်းပေါင်းသားလေးခုပြီးတော့တန်းလာတော်တွေလောင်းလို့တော့တရားမှမမွဲပါဘူးအဲဟုတ်ကဲ့ကိုနဲ့မတန်ပဲနဲ့အလှကြီးပေသားကြီးရှင်းပြကျောင်းကြီးကဆောက်ဆိုရင်တော့မွဲပါပဲတန်တဲ့သူကဓာတ်လောက်မကအလုတ်လုံးနေတော့လဲမမွဲပါဘူးတက်ရောက်ဒီပြဿနာဟာလေဒီသူတော်ကောင်းလက္ခဏာနဲ့ရှင်းလို့ရှိရင်တို့ဗမာနိုင်ငံဟာအတော်ကြီးရှင်းနိုင်စရာရှိရဲ့တန်းနဲ့တလောမရှင်းလို့မို့ပြဿနာတွေရှုပ်ထွေးပြီးတော့ဘာကိုပြည်သူပိုင်းလုံမဲလယ်မြေတွေကိုသိမ့်မဲဘယ်ဆက်ယုံကြည်ကိုအစိုးရပိုင်းလုံမဲဘာပဲစသည်အဖြစ်အဲ့လိုပြဿနာတွေရှုပ်ထွေးကုန်တာပဲယခုသူတော်ကောင်းလက္ခဏာနဲ့ဆိုလို့ရှိရင်ဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲ့မှုဆင်းရဲသူဤကိစ္စံစာပေါင်းနေရဲ့ဆေးဝါးပဲလျက်လူကျွေးသမှုကိစ္စစုကိုအဲ့ဒီလိုသာပြုစုပေးလို့ရှင်အထက်လူကညာတာအောက်လူတွေကကတင်ညူတကတဝေရီကျေစုသည့်နှစ်ဖက်စလုံးနဲ့ဖြစ်မှာနော်ဘယ်လိုဆိုရင်သူတော်ကောင်းနိုင်ငံကြီးဖြစ်ပြီးတော့ဒီနိုင်ငံဟာသာယဝပြောဖို့ရန်အင်မတန်မှလွယ်ကူတယ်ကဲဒီတော့ကဘုန်းကြီးတို့နိုင်ငံကြီးကိုတာထားပြီးတော့ကိုရဲကိုရာနဲ့ကြည့်လို့ချင်းဒီလမ်းမသွားလို့မဖြစ်ဘူးဆိုတော့ဆရာသမားလို့ပြီးတော့ယဟန်သင်္ကာဆရာတော်ကြီးသမတော်ကြီးကတကယ်တည်းဟင်းနေပါလေကောင်းကောင်းမွန်မွန်နဲ့နေရထိုင်နေလေကောင်းကောင်းမွန်မွန်နဲ့နေလို့တပည့်တပန်းပရိသတ်တွေကြတော့ဆင်းဆင်းရဲရဲနဲ့ကြည်လို့သူတို့ဆင်းရဲတာကိုကရုမစိုက်လို့တလို့ဆိုရင်ဒီပြဿနာဟာချုပ်ထွေးနေမှာပဲတပည့်တပန်းကလည်းဆရာသမားကိုမယုတ်သေးနိုင်ဘူးကတိညုတကတဝေဒီမဖြစ်နိုင်ဘူးဆရာသမားတွေကလည်းမေတ္တာကရုဏာနဲ့ဒုက္ခရောက်နေတာကိုမကူညီနိုင်ဘူးတလို့ဆိုရင်ဒီပြဿနာဟာပြဲပြီးတော့သူတော်ကောင်းလက္ခဏာဆရာမှလည်းပြက်တပည့်မှလည်းပြက်ပြီးတကလားအပြက်လောကကြီးဖြစ်မှာပဲတဲ့ကြောင့်မြတ်စွာဘုရားရဲ့တရားတော်ဟာလေ
လောကီကြီးပွားရေးမှာလည်းဖြည့်ရှင်းလို့ရသံဃာကြီးပွားရေးမှာလည်းပိတ်ဖြည့်ရှင်းလို့ရတယ်ဒါကြောင့်ဒီတရားကိုသူတော်ကောင်းလက္ခဏာနဲ့ကြည်ပြီးတော့ဒီသူတော်ကောင်းဖြစ်အောင်ခါဘသူဖြစ်ဖြစ်ကြိုးစားလိုက်တယ်လို့ယောတိရောနဂောမူလာတခံရသဖြင့်ဘဝနောက်နှောင်းကောင်းတဲ့ကောင်းကိုလမ်းကြောင်းတီတွင်အကျင်ပညာရှင်သည်ဝေစင်စေဧကအမှန်စိတ်ဓာတ်ရုပ်ဖြောင်းသောအခြင်းကတိညူသူတော်ဘာတို့ပြုထားအာဖူးမြတ်ဂျေစုကိုအထုရှိသည်၍တိလေရှိသည်၎င်းကတဝေတိသူများပြုအားဂျေစုရကိုတတ်သည်၍မှတ်သည်၍ဆက်လေရှိသည်၎င်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနဲ့ဖော်ပေါင်းအတ္တိမိကောင်းရှိသည်၎င်းမိကောင်းဆွေကောင်းဆိုတဲ့ဥစ္စာတခါတခါသိအဆင့်တန်းမြင့်ပြီးတော့တက်သွားတာပဲဆိုရတော့လူတစ်ယောက်ကနဲ့နဲ့ဆင်းရဲပြည့်စည်ရှိတဲ့သူကကြီးစုဆောင်းဆောင်မှလာလိုက်တယ်တခါတက်သွားတာအဲလူတစ်ယောက်ကလည်းစားရတော့ရေးမှအင်မတန်ခဲရင်နေတယ်တယောက်ကနေပြီးတကလားအရင်ကြီးထုတ်ပေးလိုက်တယ်တခါတက်သွားပြည့်စုံသွားတာပဲကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနဲ့ဖို့ပေါင်းအတ္တိမိကောင်းရှိသည်၎င်းတခါတော့ကအရှင်အာနန္ဒစဉ်းစားတယ်မြတ်စွာဘုရားကြီးစုတင်လွှင့်လို့မိကောင်းဆွေကောင်းအဖော်ကောင်းဆိုတာသိအရေးကြီးတာပဲဒီသူတော်ကောင်းကျင့်တဲ့အကျင့်နေရာမှာပဲတို့မက်ဖို့ရဖို့ကျင့်တဲ့နေရာမှာပဲသူတော်ကောင်းဖြစ်တဲ့မြတ်စွာဘုရားကြောင့်တဝက်တော်တခါတည်းကျင့်ခြင်းကိစ္စပြီးသွားတာပဲတဝက်တာကိုကကြိုးစားဖို့လိုတော့တယ်တဝက်ကတော့တကယ်တည်းမြတ်စွာဘုရားရဲ့အညွန်ပြနဲ့ပဲပြီးသွားတာပဲသူကျေးဇူးတင်စရာကောင်းတာပဲမိကောင်းဆွေကောင်းများတဲ့ကျေးဇူးတင်စရာကောင်းတယ်တော့ရှင်အာနန္ဒကစဉ်းစားပြီးတော့ဟုတ်လားဗျငါစဉ်းစားချက်ဟာမှန်လှပြီဆိုပြီးတော့မြတ်စွာဘုရားသွားလျှောက်တယ်ကိုမြတ်စွာဘုရားဒီသူတော်ကောင်းအကျင့်ဗြဟ္မစရိယာအကျင့်ဟာကလျာဏမိတ်တာအတွက်မိတ်ကောင်းဆွေကောင်းအတွက်တဝက်တော့ပြီးသွားတာပဲဖရာတဝက်ရပြီးသားဖြစ်သွားတာပဲဖရာလို့လျှောက်တော့အာနန္ဒဒလုံမပြောနဲ့ဒလုံမယူဆနဲ့ကလျာဏမိတ်တာအတွက်ကောင်းသောအကျင့်ကျင့်တဲ့နေရာမှာအကုန်လုံးပြီးတယ်တဝက်မကဘူးအာနန္ဒစဉ်းစားစမ်းငါဖရာဒီဟုသောကလျာဏမိတ်တာမိတ်ကောင်းဆွေကောင်းနဲ့တွေ့ကြရလို့တသံဗရာလုံးတူရဲအူနေမဲ့တတ္တဝါအများကြီးဟာအိုခြင်းဒုက္ခမှလွတ်ကြရတယ်မဟုတ်လားငါဘုရားတည်ဟူသောကလျာဏမိတ်တာနဲ့တွေ့ကြရလို့တသံဗရာလုံးတဏှာရဲနာတပေရဲသိနေကြရမယ်တတ္တဝါတွေနာခြင်းသိခြင်းဒုက္ခမှလွတ်ကြရတယ်မဟုတ်လားဒါကြောင့်မြတ်သောအကျင့်ကိုကျင့်တဲ့နေရာမှာကလျာဏမိတ်တာအတွက်တဝက်လို့မဆုံးပြနဲ့အကုန်လုံးလို့ဆုံးပြလို့ဘုရားရှင်ကမိန့်တော်မူတယ်အဲ့ဒါလေကြောင်မြန်ပြန်ကြည့်ဖယားရှင်သာမရှိလို့ရှိရင်ဖယားရှင်သာမပွင့်လို့ရှိရင်အဲ့ဒီမြမစရိယတခູ່မှကောင်းတဲ့အကျင့်ကျင့်နိုင်မှာမဟုတ်ဘူးမြတ်တော်ဟောမက်ဖို့နိဗ္ဗာန်အကျင့်မျိုးကိုတခູ່မှကျင့်နိုင်မှာမဟုတ်ဘူးဖယားပွင့်လာလို့မို့တို့မက်ဖို့နိဗ္ဗာန်ကြီးရကြလို့ဩနာသေးရဒုက္ခဘေးမှလွတ်ကြတာဖြစ်တော့မြတ်စွာဘုရားအတွက်အကုန်လုံးအကျိုးတွေရတယ်လို့ဆွေးရမယ်တဲ့ပြီးတော့မြတ်စွာဘုရားတို့သောကလျာဏမိတ်တာကောင်းလိုက်တာခုဘုန်းကြီးတရားဟောစိတ်ပါလဲပါဟောတယ်အာရပါရဟောတယ်စေတနာနဲ့ဟောတယ်ယောသားချောင်းမရမယ်လို့ကိုဟောရင်ဟောရင်ဆုံးမသွားတယ်အဲ့ဒါလေဘုသူကြောင့်ဖရာကြောင့်ဖရာကြောင့်ဖရာရှင်ကိုတော်မြတ်တည်ဥတော်ကလျာဏမိတ်တာကိုတိုက်ရိုက်မဖူးလိုက်ရပေမဲ့လို့ဖရာရှင်ရဲ့တရားတော်တွေနဲ့တကွာဆက်သွယ်ပြီးတော့သိရလို့အဲ့ဒီကလျာဏမိတ်တာကြောင့်ကိန်းပေါ့လောင်မြန်တဲ့ဘုန်းကြီးတို့တက္ကံဟာတက်သွားလဲယခုအဲယဟန်ဒဂါယဟမတွေရဲ့တက္ကံဘလောက်တက်သွားတယ်လဲအဲယခုမိမိတို့ဆိုင်ရာမှာကုသိုလ်ကောင်းမှုတွေပြုပြီးတော့နေကြတဲ့တရားရကမတွေမှာမြတ်စွာဘုရားတည်ဟူသောကလျာဏမိတ်တာသူတော်ကောင်းကြီးနဲ့တွေ့ရလို့မို့သူတော်ကောင်းကြီးကြားလိုက်ရလို့မို့တသင်စကားကြားလိုက်ရလို့မို့သူတော်ကောင်းကြီးရဲ့တရားတွေကသိရလို့မို့ဘယ်လောက်များမိမိတို့တက်ခံတက်သွားသလဲဒါကြောင့်ကလျာဏမိတ်တာအတွက်သူတော်ကောင်းတရားတက်ခံတက်တယ်ဆိုတဲ့ဥစ္စာဟာတဝက်မကပါဘူးအကုန်လုံးတက်တယ်လို့ဆိုရမယ်တဲ့ကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနဲ့အဲ့ဒီရလေအမိမကောင်းအဖမကောင်းဆရာမကောင်းတဲ့သူတွေတိုးတက်ရမယ့်ဥစ္စာမတိုးတက်ဖဲနဲ့အောက်ကြပြီးတော့ဓာတ်ပြက်တွေတွေ့တာထောက်လို့ရှိရင်မိကောင်းဖာကောင်းနဲ့တွေ့ရတာတဲဝမ်းမြောက်ဆရာကောင်းဆရာကောင်းတမားကောင်းနဲ့တွေ့ရတာတဲဝမ်းသာဆရာကောင်းနဲ့တဲကျေးဇူးတင်ဆရာကောင်းနဲ့
กัลยาณมิตรมีก้องผ้ากองเสียก้องเนมพ่อป้องอดีไม่ก้องสิดีหุบดว่าพี่เวทุกข์ตาไม่มีเมียหมอทุกข์ยอกตะเพียงปั้นตองแม่หมูซินเยตุอิกฤษังสัตว์ต้องเนเยเสวะไปเลยหลุจ้วยตะหมู่กฤษาสุโกตะกฤษังกรอดีโกยินสานาตนาญาเวเมียสวะปုံเตปิสุตะเปยีพุ่นนี่ก็เลยด้านเนี่ยซะပြီးတော့อลิฏะแลฉิเวทนาဓာတ်ခံပါတာကိုလည်းဘုန်းကြီးကကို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 အားရတခါတော့ငါဘုန်းကြီးကဟိုခန့်ငယ်ငယ်အဲဥပဇင်းဘဝဟိုမြောက်ဘက်ခန္ဓာယုံကတောင်ဘက်တိလိုက်ရင်ခြောက်နေစီဆွတ်စမယ်လို့သင်္ကန်းကလေးယုတ်ပြီးတော့မှုမှုမွားမွားအာယုံတဲ့တာတာမလင်းတလင်းကလေးလာဒကမာကြီးတယောက်ကဇေနာဟိုမိုးသာသေးတို့ဘာလို့သွားရောက်မယ်လို့ ਨੇ သူရဲ့ဈေးတောင်းကြီးကိုဟိုကျမ်းပြင်ကလေးပေါ်ချလို့သူကမရွက်နိုင်အဲမမနိုင်ဒီအကောင်းပေါ်ရောက်အောင်မမနိုင်သူဟိုကြည့်ဒီကြည့်ကြည့်နေတယ်သူပင့်ပေးမဲ့သူကိုဘုန်းကြီးလည်းနဲ့နဲ့ရိတ်မိတယ်တက္ကမကြီးတော့ဈေးတောင်းပင့်ပေးမဲ့သူမရှိလို့သူကြည့်နေတာပဲငါအနာရောက်တဲ့တိုင်အောင်တောင်းဈေးတောင်းပင့်ပေးမဲ့သူမရှိရင်တော့ငါတော့သွားပင့်ပေးမှာပဲလို့စိတ်ကဒီလိုအောင်းမဲ့ပြီးတော့ခုညလည်းခတ်တုတ်တုတ်ကလေးခဝေးဝေးကပဲလာခဲ့ဖိုးသူတော်လေးတယောက်ကရှေ့ကတော့ဥသူတော်ခဏလာစားမှဆိုတော့ဖိုးသူတော်ကမကြားလို့လားမပင့်ကျင်လို့လားမသိဘူးသူကလည်းလွန်သွားတယ်ခုညပါပင့်ကျင်သေးတယ်နောက်တော့ကံအားလျော်စွာဒီပြင်လူတယောက်ကလာလို့လူတယောက်ကပင့်ပေးသွားတယ်အဲပင့်ပေးမယ်လို့လုံတော့ဖိုးကြီးကအနားရောက်လို့သူ့စီခတ်ရှေ့ရှုသွားတာမျိုးတော့အာအရှင်မြတ်ရပြီရပြီရပြီနဲ့သူကလည်းဝန်းသာအာရလက္ခဏာနဲ့သူပါရဲ့ပြောသွားတယ်စိတ်ထဲကဒီဒုက္ခရောက်တဲ့သူကိုကူညီရတာမေတ္တာမှသင်္ဘောမှလမ်းမှတိတ်ကောင်းတာပဲလို့အဲ့လိုစိတ်ထဲကလေဟိုတတိရရနေတယ်ဒုက္ခသာမိမိမြဲပေါ့ဒုက္ခရောက်တဲ့ပြင်ပန်းတောင်မဲ့မှုဆင်းရဲသူဤကိစ္စံစတော့နေရေးဆေဝါပဲလည်းလှုပ်ကြွေးသမှုကိစ္စစုကိုတကေသံကရောတိကိုရင်းသာနာတနာညာ၍များစွာပုံသေးပြုစုတတ်ပေ၏ဒါအလေးထားရစီရတယ်ခုဒီဘုန်းကြီးတို့ခုကိစ္စလေးတစ်ခုပဲစဉ်းစားကြည့်စမ်းဒီတကန့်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 ဟာတဲတတိထားကြရည်ကောင်းတယ်ဆရာဝန်ကဆရာတော်ကြီးတွေသွားပြီးတော့ပြင်တချို့ဆရာတော်ကြီးများဆရာဝန်ကသိကူထားအသက်တော်ရွယ်တော်ကကြီးလာပြီ80တို့ဘယ်လောက်တို့ရောက်နေပြီတဲတောင်းမှာဟိုနတ်ဒီနတ်မသွားကြင်ဆရာဝန်ကသွားပြင့်တယ်ဆိုရင်ပဲဟာလိုက်ရတာပေါ့ဟုတ်မဲအလို့ဝင်မဲ့လို့တော်တော်တကယ်အဲနေတဲ့အထအကျွလေးဟာလိုက်ရတာပေါ့အဲ့ဒီတော့မလိုက်ဘူးဆိုတဲ့ဥစ္စာစကားကိုမပြောရက်ဘူးလိုက်ရတာပေါ့ဒီကလာဆရာဝန်ကသာအလိုက်သည်ဆိုရင်အာဆရာတော်ဘုရားရောကိုစားထဲ့တော်မူပါဘုရားတဲ့ကျင့်တ်ပါတယ်ဘုရားနဲ့ရှောက်လို့သာဟိုကပြင်လိုက်မသားတကယ်ခဲ့ပဲတဲ့ဘယ်လောက်များကျေးဇူးသိနေကြတော့အဲကျေးဇူးဟာဘယ်လောက်တန်ဖိုးရှိတုံးဆိုတဲ့ဥစ္စာသူတော်ကောင်းတွေနေကြတော့ဒါအမှန်တန်တန်ဖိုးထကြတယ်။တောင်ကျေးဇူးသိလို့လေ။ဟောနတ်ဘာငါဆိုတကယ်ဆရာတော်ကြီးတွေတော်တော်တန်တန်မလိုက်ခြင်းဘူးဘာဘူးဆိုတဲ့ဆရာတော်ကြီးတွေလိုက်မယ်။အဲတချို့တကယ်ဘယ်ချင်းကြလာခဲ့မင်းနဲ့အဲ့တော့လောကကြီးကလေသူတော်ကောင်းနေတဲ့မှာဆိုလို့ရှိရင်မေတ္တာရောကရုဏာရောမုဒိတာရောရမသူတရားတွေဟာလေအပြေလွယ်လွယ်ကူကူရကြတယ်တထာဝီတံပုဂ္ဂလောကုံအင်းစုံလင်းစုံလင်းပေသည့်ပညာရှိအပေါင်းသူတို့ပညာရှိအပေါင်းသူတော်ကောင်းကိုတပ်ပုရိတံဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟု၍ဒီနောက်လမ်းမဲ့ဘဝဟာဖြစ်ရအောင်မှာဒါလေးမြန်ပို့ဝဆဆာနဲ့မင်းမရော့ရော့နဲ့ဘာလို့နေချင်းဘာလို့နေတတ်ကြတယ်လဲကိုယ်ဘဝလဲငါပဲနောက်လာမယ့်ဘဝလဲငါပဲပရိနိဗ္ဗာန်ဆံရမယ့်ဘဝလဲငါပဲပရိနိဗ္ဗာန်ဆံသွားတော့မှယုံနာခသိမ့်တွေချုပ်ငိမ့်ပြီးတော့ငါပြောက်သွားတာပုရိသံဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟူ၍ဝတ္တန်ဒီဘယသာသာပုဂ္ဂိုလ်များကလေးစားကြည်ပြူချီးမွမ်းတော်မူကြလေကုန်သတည်းဒါကြောင့်ဒီသူတော်ကောင်းဟာခုဒီမှာလာတဲ့တရားနာတဲ့သူတွေကတော့သူတော်ကောင်းကြီးပါပဲဆိုကြပါဆိုရဲ့အဲ့ဒီသူတော်ကောင်းအဆင့်မှသာ
င့်နံပါတ်အဆင့်တဲမှလားနှစ်နံပါတ်အဆင့်တဲမှလားဘယ်နေရာကြတော့ငါကနဲ့နဲ့ကလေးတွန့်သေးတယ်အဲ့လိုစသည်အားဖြင့်ရွေးချယ်ပြီးတော့ငါတော့အဲတင့်နံပါတ်သူတော်ကောင်းအဆင့်ဖြစ်ပြီးတော့ဖျားချိမွန်းတဲ့သူတော်ကောင်းစစ်စစ်နဲ့မဲ့ဖို့နိဗ္ဗာန်ကိုကာပြီးတော့နေတဲ့ဓာတ်တွေပါသွားအောင်ကြိုးစားမယ်လို့အဲ့လိုဘုန်းကြီးကဖြစ်စေခြင်းတယ်ယောတိရောနှကုံးမူလာတခံရသဖြင့်ဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်တွင်အကျဉ်ပညာရှင်သည်ဝေစင်စေဧကံမှစိတ်ဓာတ်ယိုဖြောင်းသောအခြင်းကတိညူသူတစ်ပါးတို့ပြုထားအပူမြတ်ကျေးဇူးကိုအတုရှိသည်၍တိလေရှိသည်၎င်းကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်၍မှတ်သည်၍ဆက်လေရှိသည်၎င်းကလျာဏမိတ်တော်မိကောင်းပါကောင်းဆရာကောင်းနှင့်ဖော်ပေါင်းအတီမိကောင်းရှိသည်၎င်းတန်လာပါတီထိုမိကောင်းလေအသေးစွဲများအမြဲမပြားစီကလေးရှိသည်၎င်းဟုတ်တော်အဖြစ်၍ဒုက္ခသာမိမိမြေမောက်ဒုက္ခရောက်သည်ဖြင့်ပန်းတောင်မဲ့မူဆင်းရဲသူ၏ကိစ္စံစားတော်နေရေးဆေးဝါးပေးလျက်လှုပ်ကြွေးသမှုကိစ္စစုကိုတက်ကိစ္စံကရောတီကိုချင်းစာနာတနာညာ၍များစွာပုံသေးပြုစုတတ်ပေ၏တထဝိတံဒုက္ခလိုကုံအင်းဆုံးလင်းပေသည့်ပညာရှိအပေါင်းသူတော်ကောင်းကိုလို့ဘာကုံနေတော့သူများကျေးဇူးကိုသိတယ်သူများကျေးဇူးကိုစွမ်းနိုင်လို့ရှိရင်ဆက်တယ်ဆရာကောင်းတမားကောင်းမိကောင်းဆွေကောင်းမိကောင်းဖာကောင်းရှိတယ်အဲ့ဒီအကောင်းတွေကိုလည်းလေးလေးနက်နက်စီကတ်တယ်ဆင်းရဲတဲ့သူကိုယ့်မျက်မှောက်တွေ့လာလို့ရှိရင်ကိုယ်ကစွမ်းနိုင်တဲ့များအကူညီပေးတယ်ဟောဒီကိုရင်ကငါပါပဲတထဝိတံဘောဂလိုကုံအင်းစုံလင်ပေသည့်ပညာရှိကိုသဗ္ဗူရိတံဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်တွင်သူတော်စဉ်ဟူ၍ဟိုဘုန်းကြီးခန့်ငယ်ငယ်တို့ကစဉ်းစားတာတစ်ခုရှိတယ်အဲတည်တည်ဘုန်းကြီးဘဝနဲ့လူဘဝကိုမကြာခဏဟိုနီးနဲ့စဉ်းစားဒီနီးနဲ့စဉ်းစားအဲ့ဒီစဉ်းစားတဲ့တက်ကတနည်းစဉ်းစားတာကိုမကြာခင်ကမှပေါ်လာတယ်ဟိုရှေ့တုန်းကဓိပင်းနီးနဲ့စဉ်းစားတာတွေသာပေါ်တယ်။တနည်းစဉ်းစားတာကသိမကြခင်တုန်းကမှပေါ်တယ်။ဘာစဉ်းစားခဲ့မိသလဲလို့ဆိုတော့အဲငါဟာအဲသာသနာပေါ့မှနေရကောင်းမလား။လူပေါ့မှနေရကောင်းမလား။ဘယ်လိုအနေနဲ့နေမလဲလို့စဉ်းစားတုန်းက။ဘာတစ်ခုပေါ်လာတုန်းလို့ဆိုတော့အဖြေကလေ။ကုသိုလ်များများရတဲ့ဘဝကိုငါနေမယ်။ဆိုပါတော့အကယ်၍များတထည်ကြီးဖြစ်ပြီးတော့အဲဘုမို့ရှင်ဘရင်ကြီးတွေပါတွေဖြစ်ပြီးတော့လှူနိုင်တယ်ပေးနိုင်တယ်ကန့်နိုင်တယ်စောင့်ရှောက်နိုင်တယ်ဆိုရင်လူပုံနေမယ်ဟာဒါလို့မှမဟုတ်ဘူးအဲယဟန်ဘဝနေမှအဲပေးကန့်နိုင်တယ်ပို့ချနိုင်တယ်ဟောပြောနိုင်တယ်အဲကုသိုလ်တွေအများကြီးရမယ်ဆိုလို့ရှိရင်ယဟန်ဘဝနေမယ်အဲ့ဒါလို့ကုသိုလ်မရဘူးဆိုလို့ရှိရင်နှစ်ဘဝစလုံးငါမတိုက်ပါဘူးကုသိုလ်ပို့ရတဲ့ဘဝဟာငါနေဖို့ဘဝပါပဲလို့အဲ့ဒီတုန်းကအကယ်၍များပေါ့လေပေးလို့ကမ်းလို့မကုံနိုင်လောက်အောင်ပေါ်နေတယ်ဆိုလို့ရှိရင်မကုံနိုင်ဆိုတာငကိုရှိကမကုံနိုင်ဘူးမဟုတ်ပေမဲ့လို့မိမိရဲ့အလောက်အကိုင်းနဲ့မကုံနိုင်လောက်အောင်ကိုပေါ်တယ်ဆိုလို့ရှိရင်အမှန်မှန်နေတိုင်းပေးပြီးတော့ပျော်ပျော်ကြီးအဲ့ဒါလည်းနေမှာပဲအဲ့ဒါလို့မဟုတ်လို့ရှိရင်လည်းပဲယခုဘဝမျိုးနဲ့အာပေးကမ်းလို့ပို့ချလို့ဟောပြောလို့ရေးသားလို့အဲ့ဒါလို့နေရလည်းပဲဘုန်းကြီးငယ်ငယ်တုန်းကတည်းကအဲ့ဒီတော်တော်ကလေးကုသိုလ်များများရတဲ့ဘဝကိုနေမယ်လို့ဆုံးဖြတ်ခဲ့ဘူးတဲ့တစ်ချိန်ရှိတယ်။အဲ့ဒါမေ့နေတဲ့ဥစ္စာမကြခင်ကမှပြန်ပေါ်လာလို့ဒါလည်းငါစဉ်းစားချက်ဟာပြန်ပြီးတော့စဉ်းစားရမှာပဲလို့အဲ့လိုသဘောရတယ်။ဒါကြောင့်အလုံးပုဂ္ဂိုလ်တွေလေယခုဟောလူတွေလူဘက်ကနေပြီးတကလားလူကုသိုလ်တွေအများကြီးပြုကြ။အဲဒကာဘက်ကနေပြီးတကလားဒကာကုသိုလ်တွေအများကြီးပြုကြ။သာသနာကိုအများကြီးပြုကြ။မရှိစင်းရတဲ့သူတွေကိုကိုယ့်အောက်ကရှိတဲ့ပုဂ္ဂိုလ်တွေကိုညှားကြ။တယ်လို့ဆိုရင်ပဲဘဝနောက်နှောင်းမှာကောင်းတဲ့ကောင်းဖို့ရန်လမ်းကြောင်းတည်ထွင်တာပေါ့လို့တထာဝိတံသောကလောကုံအင်းစုံလင်ပေသည့်ပညာရှိကိုသဗ္ဗုရိတံဘဝနောက်နှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟု၍ဝတ္တန်ဒီဘုရားသာသာပုဂ္ဂိုလ်များကလေးစားကြည်ပြုချီးမွမ်းတော်မူကြလေကုန်သတည်းဒါတရားဆိုတဲ့ဥစ္စာလေဘုန်းကြီးကအဲဒီကိုလက်လှမ်းမိတဲ့တရားကိုဟောပေးရင်လိုက်တာသဘောကျတယ်
ဟိုနာပြီးတော့လက်လန်းလဲမိရဲ့တန်းနဲ့မလိုက်ဘူးဆိုလို့ရှိရင်ဒီသူတော်ကောင်းလက္ခဏာအလိုလိုချွတ်ရင်သာတယ်ဒီကိုယ်ကိုယ်တိုင်ကမလိုက်ကိုမလိုက်နိုင်တော့အောင်မြင့်နေတဲ့တရားမို့လို့မလိုက်ဘူးဆိုရင်တော့ဒါကတော့အပြစ်မပြောတာပါဘူးယခုဘုန်းကြီးပြောတဲ့တရားကမလိုက်နိုင်တဲ့တရားမဟုတ်ဘူးလိုက်နိုင်တဲ့တရားအဲ့ဒီလိုက်နိုင်တဲ့တရားကိုပြောပါရက်ကနဲ့မလိုက်ဘူးဆိုလို့ရှိရင်ဒီအင်္ဂါနဲ့ချွတ်ရင်းပြီးတော့သွားလို့အလိုလိုကိုယ့်ကိုယ်ကိုအထင်သေးစရာဖြစ်ပြီးတော့သေကံနေ့ကြတော့အမတန်ကြောက်ကြောက်လန့်လန့်ဖြစ်ပါလိမ့်မယ်မိမိလိုက်နိုင်တဲ့တရားကိုဟောတဲ့ဥစ္စာကိုနေရာတိုင်းမှာသူ့အဆင့်အတန်းနဲ့ကြည်ပြီးတော့လိုက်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 သွားတယ်ဆိုလို့ချင်းငါဟာသူတော်ကောင်းပဲဟိုဘဝမှာတည့်တည့်မြင့်မှာပဲလို့အဲ့လိုစိတ်တဲကဆုံးဖြတ်ချက်ချနိုင်တာဖြစ်တော့သေရမှလည်းမကြောက်ပါဘူးအဲ့ဒါကြောင့်မိမိတို့ဟာဘဝတန်ត្រာမှာအဲဒီနိဗ္ဗာန်မျက်မှောက်မပြုတ်နိုင်သေးရွေ့သွားရအောင်မှာဖြစ်တော့ယခုနဲ့ကသူတော်ကောင်းစစ်စစ်ဖြစ်အောင်ဟာလေဒါနကိုပြုတော့လဲရိုးရိုးသားသားဖြောင်းပြန်မှတ်မှပြုကြငါးပါးသီလကစပြီးတော့သီလကိုလည်းပဲစွန့်နိုင်သမျှထိမ့်ညသိမ့်ညခုခေယဘာဝနာကိုလည်းပဲအားလုံးအဲဟောပြောဆုံးမှပြီးတော့နေကြတဲ့ခေတ်ဖြစ်တော့ဘာဝနာလည်းပဲမကြာခဏတတိယလို့ဟုတ်တယ်ဒီကန္နာကိုကြီးကမမြဲဘူးနော်တပြေးပြေးအိုးလာပြီဒီကန္နာကိုကြီးအိုရဟဘလို့အိုးတယ်လေဩရာသေးဖို့ရန်ဩရာပဲတဖြည်းဖြည်းသေးမှာပဲအနိစ္စခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာဘလောက်စောင့်ရှောက်စောင့်ရှောက်အိုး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 ပြီးတကလလာတဲ့ဒုက္ခခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာငါကမအိုးခြင်းပဲနဲ့အိုးနေတဲ့အဆိုးမရတဲ့အနှစ်သာရမရှိတဲ့ခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာငါကမသေးခြင်းပဲနဲ့သေအောင်မဲ့ငါအလိုမလိုက်နိုင်တဲ့အနှစ်သာရမရှိတဲ့အနတ္တခန္ဓာကိုယ်ကြီးအဲ့လိုစိတ်တွေကတွဲပြီးတော့ဒီခန္ဓာကိုယ်တည်းကအစီအနှစ်ဖြစ်တဲ့ပါရမီတွေကိုငါထုတ်ယူလိုက်မယ်။ဒီခန္ဓာကိုယ်တည်းကအစီအနှစ်ဖြစ်တဲ့ဝိပဿနာဉာဏ်တွေကိုငါထုတ်ယူလိုက်မယ်။ဒီခန္ဓာကိုယ်တည်းကဘဝတန်ត្រာမှာအဆုံးသတ်မဲ့မေဖို့နိဗ္ဗာန်ရောက်ကြောင်းအကောင်းဆုံးဖြစ်တဲ့ပါရမီကုသိုလ်တွေကိုငါရအောင်ကြိုးစားလိုက်မယ်။အနှစ်သာရမရှိတဲ့ခန္ဓာကိုယ်တည်းကအနှစ်သာရရှိတဲ့ပါရမီကုသိုလ်တွေကိုငါထုတ်ရယူလိုက်မယ်။ငါရှိတဲ့ဥစ္စာတွေဟာဘယ်လိုပဲငါကသိမ့်သိမ့်တစ်ပြည့်ပြည့်ကုန်ခန်းရမယ်ဥစ္စာတွေအနှစ်သာရမရှိတဲ့ဥစ္စာတွေတဲ့ကအနှစ်သာရရှိတဲ့ပါရမီကုသိုလ်တွေမဲ့ဖို့နိဗ္ဗာန်ရကြောင်းကောင်းမြတ်တော်တရားတွေကိုငါထုတ်ယူတော်အပြင်လှူလိုက်မယ်တန်းလိုက်မယ်ပြေးလိုက်မယ်ကန်းလိုက်မယ်မရှိစင်းရတဲ့သူတွေညှာရလိုက်မယ်စောင့်ရှောက်လိုက်မယ်ဒါအနှစ်သာရဖြစ်တဲ့ပါရမီတရားတွေကိုအနှစ်မရှိတဲ့ဥစ္စာတွေကထုတ်ယူလိုက်မယ်ဟောတဲစိတ်ထဲကလေသူတော်ကောင်းလက္ခဏာနဲ့ညီညီစဉ်းစားမယ်ဆိုလို့ချင်းအမတန်ကောင်းတဲ့ဝိပဿနာတရားတွေဟာရနေပြီအမြဲမရှိတဲ့ဒီခန္ဓာကိုယ်တည်းကမြဲတဲ့နိဗ္ဗာန်ကိုငါမြန်မြန်ရအောင်ထုတ်ယူလိုက်မယ်အမြဲမရှိတဲ့ဒီခန္ဓာကိုယ်တည်းကမြဲတဲ့နိဗ္ဗာန်ကိုမြန်မြန်ရအောင်ငါထုတ်ယူလိုက်မယ်ဆင်းရဲမကင်းတဲ့ယခုပြောရင်ဆိုရင်စဉ်းစားရင်ပဲတူတဲ့ဦးနေတဲ့သိဖို့ရန်ရှင်းရှုနေတဲ့ဒီဒုက္ခဒုက္ခနာကိုယ်တည်းကဒုက္ခစေဖြစ်တဲ့နိဗ္ဗာန်ကိုမြန်မြန်ရရရာကြောင့်ကောင်းမှုပါရမီကိုထုတ်ယူလိုက်မယ်အနှစ်သာရမရှိတဲ့ယခုငါကမအိုခြင်းပဲနဲ့သူကအိုးနေသည့်အတွက်ငါအလိုမလိုက်တဲ့မအိုသင့်ပဲနဲ့အိုးနေသည့်အတွက်ကြောင့်မခိုင်မြဲသည့်အတွက်အနတ္တဖြစ်နေတဲ့အထက်ကအနှစ်သာရမရှိနေတဲ့ငါအလိုမလိုက်ပါနိုင်တဲ့ဒီခန္ဓာကိုယ်တည်းကအနှစ်သာရဖြစ်တဲ့ပါရမီကုသိုလ်ကောင်းမှုစုကိုထုတ်ယူလိုက်မယ်လို့အဲ့တော့သူတော်ကောင်းပြီးပြီးဝိပဿနာဉာဏ်နဲ့လေအနိစ္စဒုက္ခအနတ္တဒီခန္ဓာကိုယ်ကြီးကိုတင်ပြီးတဲ့ကာလဝိပဿနာကောင်းမှုများကြိုးစားပြီးတော့သူတော်ကောင်းစင်စစ်ကိုအခြေခံပြီးတဲ့ကာလဘဝနောင်နောင်ကောင်းတယ်ကောင်းပြီးတဲ့ကာလအဆုံးသတ်ယုံနံကိုမိမိမျက်မှောက်ပြုနိုင်အောင်နိဗ္ဗာန်မျက်မှောက်ပြုနိုင်အောင်ယခုနေ့ကထိတ်တန့်သူတော်ကောင်းဖြစ်အောင်ကိုယ်စီကိုယ်ကကြိုးစားနိုင်ကြစေကုန်တည်း